စာပေရှိသူများအားလုံးပဲမင်္ဂလာပါ။အဲပျော်ရွှင်သောနေ့တည်လေးကိုပိုင်ဆိုင်နိုင်ပါစေလို့ဥစွာဆုတောင်းပေးပါရစေ။ဒီနေ့မြောက်အပြီးမဲ့ကဗျာလေးရတော့ဆရာကြီးမင်းသူဝင်ရဲ့ဘိန်းကျုံခံရဦးကြီးမြတ်ဆိုတဲ့ကဗျာလေးပဲဖြစ်ပါတယ်။ကုန်းပုံကိုချစ်ပြောင်းကိုချစ်နဲ့မရည်လဲချူရည်လဲချူသည်ဦးဘူတွေကဦးကြီးမြတ်ဦးဘူတွေကဦးကြီးမြတ်သည်ရွာမာတဲကခွားကြီးလိုက်နောက်ကြသားဟုပြောကြသည်ထိုခေတ္တမယသဘာဝကကာလာသားတို့လျာလျာဟူသည်တွား၍အားလျင်ကြက်တိုက်ဈေးရှူလိုက်နှင့်မိုက်မမောင်မနေရာကြဟုထင်ကြယူကြယုံမကြသည်ခေကာလာ၏လက္ခဏာမိခင်တော်လမုတ်ဆိုးမကနောက်ကြသားကိုတနာပူ၍အလိုလိုက်ကထားသည်ဒါကြောင့်စာလဲမတက်ပေမတက်နဲ့အရက်ထဲတွင်လူပေါ်ချုံတွေ့ရာလူနှင့်အတူဆော့ဥကောင်းပေါ်တွင်တကွန်တင်သည်ရွှေကျင်ခက်လခေါင်းပေါင်းစနှင့်ရင်ဝလဲစီဆေးမင်းဤလဲမပီကလာပီကလာသည်ခါမာပုံထူလွန်ပစူကပူယူပါယာလေကစားလျက်ကြောပြားပေါ်မှာတကလန်ပူလျင်လဲဝအေးလဲဝယခုတော့ကပြီပါယာဝဲဂရေကျွေသာတတိသာတို့မိဘွားတော်လစုံးစင်စကားမောင်မြတိယောက်ဒုက္ခရောက်သည်ကုန်းကောက်ဖို့ပင်ဘာမရှိထို့ကြောင့်ဦးဟူသူဝင်ခု၍ထင်းကိုသူထိုးဦးဟူသူဖုတ်သူအလုတ်သည်ငုတ်တုတ်လင်းရအခါခါခွန်းပုံဘိုးမြအမှန်မှန်ရလျင်လောက်ရကျိုးနဲ့သူထင်မဲ့၏အရက်သေးကသူမြင်ရ၍ရင်မလျက်သာတနာကဖြင့်ပြေးကြပါသည်စာဝုဖူမရည်လဲချူရည်လဲချူသည့်အိုးဘူတွေကဦးကြည်ပြူသို့တော်သို့တော်တနေ့တော်၌မတော်တဆခြေဓာရှာ၍သွားရမလွယ်တည်ရမတက်စီးဝါပြက်လျက်ခြေလက်ရောင်ရမ်းမျက်နာအံပြီးဘိန်းဝမ်းပေါက်ကဆုံးရရှာသည်တို့ရွာတွေကဦးကြီးမြမိခင်တော်လချစ်မဝသည်နောက်ကြသားကြီးဦးကြီးမြမရည်လဲချူရည်လဲချူဦးဟိုတွေကဦးကြီးမြကျေးဇူးတင်ပါတယ်